င်းဘွားမှာလက်ရှင်ကန်ကောင်းစေခြင်းလဲဆိုရင်အခုကျွန်တော်ပြောတဲ့အတိုင်းလုပ်ပါ။ဂေါတမမြတ်စွာဘုရားရှင်ထားခဲ့တဲ့သာသနာအဲ့ဒီသာသနာနှဲ့အတွင်းမှာလက်လာပါအကောင်းဆုံးပုဂ္ဂိုလ်လို့ဘယ်သူရှိပါသလဲ။ဗုဒ္ဓမြတ်စွာဘုရားပြီးရင်ယဟန္တာရှင်ရှင်သူပလိကိုတော်မြတ်ကြီးဟာလက်လာပါအရာမှာအမြင့်ဆုံးပေရဒတ်ဘွယ်ကိုရရှိခဲ့သူပါ။ဘုရားရှင်ကပေးခဲ့ပါလေ။ရှင်သူပလိယဟန္တာကြီးရဲ့လက်ပွင့်တဲ့ဟိတ်ဟာသာသနာ9000အတွင်းရှိနေပါသေးတယ်။မိမိမှာလက်ပိတ်နေတဲ့လက်မပွင့်ဘူးဆိုရင်ရှင်သူဝိလိကိုတော်မြတ်ကြီးရဲ့လက်ရှင်နဲ့ဟိတ်ကြီးကိုအားကိုးလို့ရပါတယ်။လုံနီးကတော့ရှင်သူဝိလိကိုကိုွယ်ပြီးတောက်ကြနဲ့ဘုံထုံးလေးနည်းနည်းရောက်တိုင်းတီးလို့ငပြောသည့်အခွန်နွားတကြားဖြူရှင်သူဝိလိကိုတော်မြတ်ကြီးကိုခလူတန်းပါအပတ်တန်းလှူပြီးဆူတောင်းပါထိုးချလာပါလိမ့်မယ်။လှူနေစဉ်မိမိနှုတ်ကလည်းရှင်သူဝိလိကိုတော်မြတ်ကြီးသည်လက်လာပါအရာ၌မြင်မာပါပေသည်။ဤသစ္စာမှန်ကန်ပါကတပိတော်တပိတော်မာသည်လဲလက်လာပါပေါ်များရပါလို့ဤမိမိစိတ်အာယုံမှာလဲတကယ်ယဟန္တာတပါးကိုကတ်လို့နေရသလိုအာယုံပြုပြီးခြင်းနဲ့စိတ်ပီတိစိတ်တွေဝမ်းသာဖြစ်နေပါစေ။ထက်ခါထက်ခါလောက်ပါထက်ခါထက်ခါလောက်ခြင်းနဲ့ဓကူးလာစေပါれ။ရှင်သူဝိကိုတော်မြတ်ကြီးကိုလက်ရှင်ကံကောင်းစေဖို့အတွက်ဘယ်လိုပူဇော်ရမလဲဆိုတဲ့အကြောင်းလေးတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။